ตบาวลุงเกษรีเนี่ยปะตะได้วิดีโอมัดตั้นတွေဟာထူးဆန်းတယ်လို့၆ချပေါ်ရာတွေနဲ့လည်းပြည့်နှံ့နေလေးရှိပါတယ်ဒီလိုမျိုးဖြစ်ရတွေကိုမှတခါတလေမှာတော့လည်းမှတ်တမ်းဗီဒီယိုတွေမှာပါလာပြီးကြောက်မတ်စရာကောင်းလောက်အောင်ဖမ်းယူမိတာတွေလည်းရှိပါတယ်ဒီကနေ့မှာတော့ကျွန်တော်တို့အတူတူအဖြေရှာဖို့ခက်ခဲတဲ့ထူးဆန်းဖြစ်ရဆက်တချို့ကိုစူးစီးတင်ဆက်ပေးသွားမှာပါကဲဒီတော့ပရိသတ်တို့နေလည်းဘ
ထူးဆန်းတဲ့အလင်းရောင်နှစ်တွေအတော်ကြာတဲ့အထိ UFO တွေကိုဘာလို့မှတ်တမ်းတင်ဖမ်းယူထားတာမျိုးမရှိသေးတယ်လဲဆိုတော့မေကွန်ကတော့ပြည်သူတို့အနေနဲ့စိတ်မဲမထင်ပါဘူး။ဒါပေမဲ့လည်းပေရူးနိုင်ငံမှာဖြစ်သွားခဲ့တဲ့ဒီအဖြစ်အပျက်ကတော့ထူးဆန်းပြီးဖြေရှင်းချက်မရှိတဲ့ဖြစ်ရတကူလို့ပြောရအောင်စမ်းကြဲလာပါရစေ။2020ခုနှစ်ဖေဖော်ဝါရီလမှာဆိုရင်တော့ပေရူးရဲ့ရုပ်မြင်သံကြား Channel တစ်ခုဖြစ်တဲ့ Capital TV ဟာအစီအစဉ်တစ်ခုကို Live လေးပြသနေခဲ့တာပါ။ဒီနေရာကတော့ကမ်းခြေတစ်ခုမှဖြစ်ပြီးလူ200လောက်ကတခုခုကိုစောင့်စားနေကြဟန်တူပါရစေ။Transmitiendo en vivo en directo. $10:47 de la noche. Miren eso. ဒီလိုနဲ့ပဲ live season စတင်ခဲ့ပြီးခဏအကြာမှာတော့ထူးဆန်းတာတွေကိုစတင်မြင်တွေ့ရပါတယ်။လူအုပ်ကြီးကတော့တန်အန်တော်နဲ့ပဲသူတို့လက်တွေကိုလေဆာတန်းတွေနဲ့ကောင်းကင်ကအလင်းကြီးတစ်ခုထိုးကြည့်နေခဲ့ပါတယ်။သူတို့လေဆာထိုးတာကိုတစ်ဖက်ကလည်းပြန်အချက်ပြတရားမီးရောင်တွေပြန်ထိုးတာကိုမြင်တွေ့ရမှာပါ။ဒါကိုပဲမိုးပြန်ဘောလုံးတစ်ခုလို့ယူဆတဲ့သူတွေကတော့ရှိပေမဲ့အနီးအနားမှာရှိတဲ့သူတွေအားလုံးကတော့ဒီအရာကို UFO လို့ပဲအခိုင်အမာပြောနေကြပါရဲ့။စပွဲပေါ်ကဖန်ကွက်ဒီဖြစ်ရကတော့သတင်းတင်ဆက်သူနှုတ်ဦးက TV live လွှင့်ပြသနေရင်သတင်းကြေညာနေခဲ့တာပါ။အဲ့ဒီအချိန်မှာပဲသူတို့ရှိကစပွဲပေါ်ကိုတင်ထားတဲ့ဖန်ကွက်ကသူ့အလိုရွေးရှားသွားပါတော့တယ်။ Todo mundo revienta cuerda. Mira. Vete.ဒါကိုပဲသတင်းကြေညာသူတို့ကတော့သူရဲ့မျက်စိနဲ့တအံ့မြင်ခဲ့ပေမဲ့လည်းဘာမှမဟုတ်တယ်လို့ပဲသတင်းကြေညာတာပဲဆက်ပြီးလုပ်ခဲ့ပါရည်။ဒီဖြစ်ရဲ့အကြောင်းပဲသူဟာစိတ်ထဲမတန့်ဖြစ်ခဲ့ရပြီးကြောချမ်းတဲ့ခံစားချက်တခုခံစားခဲ့ရတယ်လို့လည်းဆိုပါရည်။ကဲဒီတော့ဒီဖန်ကွက်ကိုတရားရောက်ကများနောက်ပြောင်ပြီးရွေးအောင်ဖန်နှီးခဲ့တာလားလို့ထင်မိစရာပါ။ဒါပေမဲ့လည်းသတင်းတင်ဆက်သူကတော့ဒီဖန်ကွက်ကိုပြန်ရွှေ့ဖို့ကြိုးစားတဲ့အခါမှာမအောင်မြင်ပဲဇပွဲနဲ့ဖန်ကွက်ဟာတသားတည်းကန်နေခဲ့ပါရည်။သူအတွက်ကတော့ဒီ6ရက်စရာအတိတ်တစ်ခုအဖြစ်ဒါဟာချိန်နေခဲ့မှာဖြစ်ပြီးဒီကိစ္စဟာပရာလောကသားနဲ့တဘာဝလွန်ဖြစ်ရတွေကြောင့်ဖြစ်မယ်လို့လည်းယုံကြည်အကြောင်းပြောခဲ့ပါသေးတယ်။ပြောက်ွယ်သွားတော့ယဟန်တင်းအခုမြင်တွေ့နေရတဲ့ဗီဒီယိုထဲမှာတော့ပုံယဟန်ကြီးတူဟာလူတွေကြားထဲမှာသူ့ရဲ့တရားမိန့်ခွန်းတွေကိုပြောနေခဲ့တာပါ။ဒါပေမဲ့လည်း TV Live အစီအစဉ်မှာကြည့်ရှုနေတဲ့လူတွေကတော့ဒီပုံယဟန်ကြီးရဲ့အခုလိုမျိုးထူးဆန်းတဲ့ကိစ္စတစ်ခုကိုသတိထားမိခဲ့ပါတယ်။It goes bye-bye. ဟုတ်ပါရဲ့ဒီယဟန်ကြီးကတော့စကားပြောလို့အပြီးမှာပဲအစာအုပ်ရဲ့ပရင်ဘောက်ကနေလှည့်ထွက်ခဲ့ပြီးအားလုံးရဲ့မြင်ကွင်းမှာချက်ချင်းဆိုသလိုပျောက်ကွယ်သွားတာပါလူတွေကတော့ဒီယဟန်ကြီးဟာအခုလိုမျိုးတရားမိန်ကိုနေမပြောခင်ကာလကလေးကနာမကျန်းဖြစ်နေတဲ့အကြောင်းလည်းပြောကြခဲ့ပါတယ်တချို့တွေကလည်းသူကိုလောက်ကြမဲ့လူတွေရှိရတာကြောင့်အခုလိုမျိုးတဘာဝလုံးအစွမ်းတွေကိုအသုံးပြုခဲ့တယ်လို့လည်းဆိုပါရဲ hologram တွေကိုလည်းတီထွင်ထားနိုင်ခဲ့တာကြာပြီဖြစ်လို့တိုးတက်တဲ့နည်းပညာတွေလောက်ထားတဲ့ဖြစ်နိုင်တဲ့အကြောင်းလည်းအငင်းပွားပေါ်ရအများကြီးပေါ်ပေါက်ခဲ့ပါရဲ့ဒါပေမဲ့လည်းအခုလောက်ထိအစင်မြင်တဲ့နည်းပညာနဲ့လူအစစ်တယောက်နဲ့ပုံစံတူအောင်ဖန်တီးထားတဲ့ hologram နည်းပညာကလည်းမတိုးတက်သေးဘူးလို့ကျွန်တော်ပဲမှတ်ချက်ချရမလို့ပါငါတရန်တရဝါ2011ခုနှစ်မှာဂျပန်နိုင်ငံမှာဖြစ်ပွားခဲ့တဲ့ဆူနာမီဟာဆိုရင်အထိခိုက်များစွာဖြစ်ပွားစေခဲ့တယ်လို့သေချာပျက်စီးမှုတွေလည်းများစွာပေါ်ပေါက်ခဲ့ပါရယ်။တင်းခုမြင်တွေ့နေရတဲ့ဗီဒီယိုမှတ်တမ်းမှာဆိုရင်လည်းကြည့်ရှုသူပရိသတ်တွေကထူးဆန်းတဲ့မြင်ကွင်းတစ်ခုကိုသတိထားမိခဲ့တာပါ။ဒီမှတ်တမ်းမှာဆိုရင်တော့အမဲရောင်ငှက်တကောင်ဟာရုတ်တရက်ဆိုသလိုပေါ်လာပြီးချက်ချင်းဆိုသလိုပြန်လဲပျောက်ကွယ်သွားတာမြင်တွေ့ရမှာပါ။ဒီတော့ဒီဗီဒီယိုကိုအနည်းပြကွက်နဲ့ပြန်ကြည့်မယ်ဆိုရင်တော့ဒီငှက်ဟာဘယ်ကမှမသိပေါ်လာခဲ့တာကိုရှင်းရှင်းလင်းလင်းမြင်ရမှာပါ။ဘဏ္ဍာခကြီးကြီးဒီငှက်ကဘယ်လိုမျိုးပြန်ပျောက်ကွယ်သွားတယ်လဲဆိုတာကိုလည်းအပြည့်မရှာနိုင်ခဲ့ပါဘူး။ဒီဖြစ်ရတဲ့ပတ်သက်ပြီးတချို့သူတွေကတော့ဒါဟာကင်မရာရဲ့ချိုးရင်းချက်တစ်ခုလို့ပဲမှတ်ယူကြတာရှိခဲ့ပေမယ့်တဘာဝလွန်ဖြစ်ရတွေကိုယုံကြည်တဲ့သူတွေကတော့သူတို့မြင်တွေ့ခဲ့ရတဲ့ပုံရိပ်ဟာမော့ဒ်မန်လို့ခေါ်တဲ့တဏှာရီလာတတဝါတကောင်လို့မှတ်ချက်ချခဲ့ပါရယ်။အဲဒီတတဝါကြီးကိုလည်း Virginia မြို့အနောက်ပိုင်းမှာ1966ခုနှစ်လောက်ကတချိန်မြင်တွေ့ခဲ့မှုပါရယ်။ဒီလိုနဲ့တစ်နှစ်လောက်ပြန်ပြောက်ွယ်သွားပြီး1968ခုနှစ်ဒီဇင်ဘာလ14ရက်နေ့ညမှာတော့နောက်တစ်ချိန်အနေနဲ့ Silver တဏှာမှာထပ်မံပေါ်ပေါက်ခဲ့ပါရယ်။ထူးဆန်းစွာနဲ့ပဲနောက်နေ့ကိုရောက်တဲ့အခါမှာတော့တရားကြီးကလည်းပြက်စီးသွားခဲ့ပြီးမော့ဒ်မန်လည်းပျောက်ကွယ်သွားပါရယ်။တရားနေ့ကတော့ဒီတရားပြက်စီးမှုဟာတဘာဝလွန်ဖြစ်ရကြောင်းမဟုတ်ဘဲတမန်တဘာဝဘေးအန္တရာယ်ကြောင့်ဖြစ်တာလို့လည်းထုတ်ပြန်ကြေညာခဲ့ပါရယ်။
Keh di dok perit terus ya. Di monman terawah terbalun pihak lu tema dala. Dah mulai kamera ye cuy mulu tema dala. Bawain suini bido lai bam. Tegi mati deh asuro. Maka jasen lu piyomai suin kapan namai ajizong kanuwin asuroji surago mati deh tu masyibau. Maka jasen ha nepa ato jagrega tisong tuage bi suwi metu ha. Tegi tisong tuara mahu beti jinyang sami. Chia piyau deh surai kola halari le. Aku di shintan ize bam. Aku mi dui ari tu garo tuna clover pibi dari pokin salan wedi gati yau sama, tapi me tu ye pongzane ni taimu pongzane ha, maike jasene tu nebi miena ane tari gale, tapi kuele ramiu ma shibulu preter chuga pioge jawari. Di zakae trai ta pietu era mi rai gale, tuna clover ha pedu surane patabi mi miasa sa chang po ramiu ma shibau, maike jasene ha sueno yoga ne ti sauna mope, lo chang kaya ra pibi dike me tike be tu ye buago, samiu nigere sure kola halari le mane mano bam. Aku video masukin leh tu, dia juga tak kebe me tu atas session ini dia subi lepio kebari. Tu pio leh sekarang tak kebe lah. Tu sekarang ya, Maggie Jason sura nama ego pung pibi atas seni ramya lah. Maggie Jason ya pray tadi garuti icaku, aman kan pih pasi lu besu tau ni jamat di jawari. Okay, bagaimana? Jangan aku tensa pegi dari garo. Apa yang saya kahkabi berhiri apa yang kere video matan cugu Suzy tensa pegi. Aba, aku tensa pegi dari video matan ini pada tapi perhatiu ini nelayan usaha jalan resmi mesuino. Kau mama pawai suini bido lagi balut tangsu lagi pare. Asal ni lagi baca show api jadi tu alanggo. Cisu temarai kamyah.